သာသနာတော်နှစ်2582ခုနှစ်ကောစာတက္ကရာထောင်းတော့ရခုနှစ်ဆယ်နှစ်ခုနှစ်ကျင်းလာမျိုးနယ်ဥကျွယ်ဟောလံဥကျွယ်ဟောလံမိသားစုရဲ့တတရအကျဉ်းမြောက်ဆင်းကျင်းပပြုလုပ်အပ်သည့်ဓမ္မသဘင်အခမ်းအနား၌ဟောကြားအသော တိလအကြောင်းလေ့လာသုံးသပ်ခြင်းတရားရည်သနာတော်ဒီနေ့ညတော်သဘင်ခန္ဓာကိုရှေဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာဂုဏ်ကိုအာရုံပြုကတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာသီတဂါထာကိုရွတ်စွပူဇော်ခြင်းဖြင့်စတင်ကြရအောင် โยกัปปะโกติหิปิยัมปะเมยังกาลังกรณโตติทุกขรานิเขรังกะโดโลกาหิตายานาโทนะโมมหากรุณิกัตตะตัตตายอนาโทวินิยะอะญาสวาตัตตวาอิ ฉันนาสีปาหลุลาดองดะกုံปองคาทะภิณาถะมีญาจินสนอญัพพยาติกัปปะโกติหิปิกะเรกะวาอะเยตั่วอะตินชาโลภิณตอแลอัปเปมยังเยตั่วไดตาพอพยาจิงหามะสวนไหนมาโต กาลังเลอะติญเชยไถ่เนกวาชีจาโรกาลัปปะลุงโลกหิตายะตัตตะโลกะอิอโจสีวะอโลกาอฏิโตกะราณีโอสาทะฉิละเองกามิตตาจีมาตะมีตานินตถาสนีสัญญีหุเจติฐะเวงาเตอสุอลุงแค่ยินโตมุโรโก กระโดดพระภิญญาญาติจุกุอัธุโตมุยาติภิภิเขรันละจิเมลุอะตะสงละยะณะโลสัยวันกุโรอิเปมัญญินโตกระโดดบวชตานังจิ่งพันญาสวายอดโตมุกะยะชาลิภิมหากรุณีกะตะตัตตวะมะยะยินเวตาเกตุตะนาฉิเขมหากรุณาชินภิโตมุโต ရသနာထသဝိနည်းအမြာစွာတတဝါဤချမ်းသာစီးပွားလိုလာတောင်းတကုန်ပေါင်းခါသဖြင့်နာထမြညာထုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောင်းမံကိုလျော၍ကြောယုကျိုးရှိခိုးခြင်းသည်အထုဘဝတု စင်စစ်မဲ့သွေးဖြစ်ပါစေတည်းတိလအကြောင်းကိုလေ့လာသုံးသပ်ခြင်းဘုရားဘာသာဝင်သူတော်ရှင်တို့အားလုံးသိကြတဲ့အတိုင်းတိလဆိုတာမြည်မြအရေးပါတယ်လေ ဘုရားဘာသာရဲ့ချင့်စဉ်တစ်ခုမှာတိလဟာအခြေခံအဖြစ်အရေးကြီးဆုံးစောင့်ထင်းကြရမယ်အရာတစ်ခုဖြစ်တယ်။တိလဆိုတဲ့စကားလုံးကပါဠိစကားလုံးပဲ။မြန်မာလူမပြန်သေးတဲ့အတွက်ကြောင့်တိလတိလနဲ့ပြောနေကြပါမယ်။ သူစကလုံးကပေါ်ပြတဲ့အဓိပ္ပာယ်အရင်ကြကြကိုအားလုံးအောင်သိကြမှသိကြ။သို့တော့တီလဆိုတာကိုချင်းတရားဆောင်ထင်းရမယ့်အရာလို့ဒီလိုတော့နားလည်ထားကြမှာပဲ။ရဗုဒ္ဓရဲ့ဒေသနာမှာတီလတရားမိမြအရေးပါတယ်ဆိုတာကို ထိုတို့ကျမ်းဂန်ဒီမှာရှာဖွေပြီးတော့ကြည့်လိုက်မယ်ဆိုလို့ရှင်မြတ်စွာဘုရားကိုယ်တိုင်ကတိလရဲ့အရေးကြီးမှုတိလရဲ့အခြေခံကြမှုကိုဘာဟိယတုတ်တံမှာဘယ်လိုဟောလဲလို့ဆိုရင်တသမာတိဟတေဘာဟိယအာဓိမေဝဝိတောတေဟိကုသလေတုတံမေတု
ဘာကြီးရဆိုတဲ့ယဟန်ကိုမြတ်စွာဘုရားကတိုက်တွန်းနှိုးဆော်လိုက်တဲ့စကားဘာကြီးရတကယ်တရားတို့တရားမြတ်ရခြင်းပြီးနိဗ္ဗာန်ချမ်းသာကိုလိုလားတဲ့ဆိုရင်ကုသိုလ်တရားတွေကအစဆုံးကိုမင်းစင်ကြအောင်လုပ်ရမယ်ကုသိုလ်တရားတို့ဤအစလို့ဆိုတာ ညဆောပြာတုံးလိုက်တဲ့စကားကုသိုလ်တရားတို့ရဲ့အစတုတ်တင်ရှင်းလင်းရမယ်ကောစာတိကုသလန္တံဓမ္မနာကုသိုလ်တရားတွေရဲ့အစဆိုတာဘာလဲလို့ကိုယ်တော်တိုင်မေးမြန်းပြီးဖြေရှင်းတဲ့အခါမှာသီလင်စသူဝိတုဒ္ဒံအလုံးလုံးစင်ကြဲတဲ့ကိုချင်းသီလာ ကုသိုလ်တရားတွေရဲ့အစပဲကုသိုလ်တရားတွေပွားများအားထုတ်မှုမရှိဘဲနဲ့အကုသိုလ်ဆိုတာမဖယ်ရှားနိုင်ဘူးအကုသိုလ်ကိုမဖယ်ရှားနိုင်ဘဲနဲ့တဏှာဝဆင်းကမလွတ်ဘူးနိဗ္ဗာန်ချမ်းသာဆိုတာမတွေ့နိုင်ဘူးဒါကြောင့်မို့ကုသိုလ်တရားတွေကိုစတင်ပြီးတော့လုပ်ပြီးဆိုလို့ရှိရင်ဘယ်ကစရသီလကစတာ ဒီနေရာမှာတခြားအစဉ်အပြည့်ပြောမယ်ဆိုလို့ရှိရင်ဒါနသီလဘာဝနာလို့ဒီလိုပြောတဲ့အစဉ်အပြည့်ပြောမယ်ဆိုလို့ရှိရင်ကုသိုလ်တရားတွေကိုဒါနကစရမှာမဟုတ်လားလို့မေးစရာရှိတယ်။ဒါနဆိုတာကုသိုလ်ပဲသီလဆိုတာလဲကုသိုလ်ပဲဘာဝနာဆိုတာလဲကုသိုလ်ပဲသို့တော့တကယ်နိဗ္ဗာန်ရောက်ကြောင်းအကျင့်ကိုကျင့်ပြီး ကမ္မထံတရားကိုပွားများအထုတ်တဲ့ဝိပဿနာလုပ်ငန်းတစ်ခုလုပ်ပြီးသို့မဟုတ်တမထချင်းစဉ်တစ်ခုကိုကျင့်ပြီးဆိုလို့ရှိရင်သီလကစား။ဒါမှအပြည့်လူတွေကလွယ်ကူမှုရှိသည့်အတွက်ကြောင့်ဒါနဆိုတာကိုမြတ်စွာဘုရားကအနုပုပ္ပိကထာမှာရှေ့တန်းတင်ပြီးတော့ဟောတယ်။ဘာဖြစ်လို့ဟောလဲ။လွယ်ကူတယ်။သီလနဲ့ နိုင်စာကြည့်မယ်ဆိုလို့ရှိရင်ဒါနကောင်းမှုကလွယ်ကူတယ်။မိမိမှရှိတဲ့အရာလေးကိုမိမိရဲ့ပတ်ဝန်းကျင်မှာမျှဝေသုံးစွဲတယ်ဆိုတာတခါတရံမှာအလေးထားအရလွယ်တယ်လို့ပြောရမှာ။ကိုချင်းသီလစောင့်တည်ဖို့ကြတော့လူတွေမှာခက်ခဲမှုရှိကြ။အေးသီလသမารီပညာလို့ဆိုတဲ့ သိက္ခာသုံးရအချင်းမြတ်ကိုချင်းကြတော့မယ်ဆိုလို့ရှိရင်သီလနံပါတ်1ကလာဒါကြောင့်မို့သီလင်စသူဝိတုဒ္ဒံအလုံးအလုံးစင်ကြဲတဲ့ကိုချင်းသီလကုသိုလ်တရားတွေရဲ့အစပဲအရေးပါတဲ့တဏှာဝဆင်းရဲကလွတ်ဖို့ကုသိုလ်ကောင်းမှုကိုလုပ်ပြီးဆိုလို့ရှိရင်ဒီသီလမရှိမဖြစ်တဲ့အရာတစ်ခု ဒါကမြတ်စွာဘုရားကိုယ်တိုင်မိန့်ကြားခဲ့တဲ့စကားအထက်ကရာဆရာကြီးတွေကလည်းပဲမြတ်စွာဘုရားရဲ့တရားတော်မြတ်စွာဘုရားရဲ့အဆုံးအမသာသနာမှာဘေဟာကအစလဲလို့အစကိုရှာပြီးအစဤကောင်းခြင်းကိုထုတ်ဖော်တဲ့အခါမှာသီလံသာသနာတ္တအာဓိမြတ်စွာဘုရားအဆုံးအမရဲ့အစ ရသဗျာတရားတော်ရဲ့အစကုကျင့်သီလပါပဲလို့ရသဗျာဟောတာနဲ့တထထဲပဲရှင်းလင်းဖို့ပြကြဒါကြောင့်မို့ကုသိုလ်တရားတွေရဲ့အစလို့ဆိုကြတဲ့ကကုသိုလ်တရားတွေဖြစ်ပွားဖို့ရအတွက်သီလမပါမရှိမပါမဖြစ်အရေးကြီးတဲ့သဘာဝတရားတစ်ခုလို့ဆိုတာ ရှင်းဥစွာမှတ်သားကြဖို့အဲ့တော့သီလအကြောင်းကိုလေ့လာပြီးဆိုလို့ရှိရင်ဘုရဝဒချင်းစင်မှာသီလကဘလောက်အရေးကြီးတယ်လဲဘလောက်အရေးပါတယ်လဲဆိုတာဒီတုတ်တန်တွေကိုထောက်ထားလို့ဒီစကားတွေအရာပြောမယ်ဆိုရင်သီလဓမ္မရေးကြီးတယ်အစကောင်းမှအနှောင်းတေချာဆိုတဲ့မြန်မာစကားလို့
ตีละဆိုတဲ့ကိုချင်းတရားအခြေခံကောင်းမှနောက်ပိုင်းဖြစ်ပေါ်လာနိုင်တဲ့တမာရီတို့ပညာတို့ဆိုတဲ့ဒီလုပ်ငန်းတွေဟာအောင်မြင်မြင်ဖြစ်မှာပေါ့ဒါကြောင့်မို့ကိုချင်းတီလာကိုကုသိုလ်ရဲ့အစအမြဲတမ်းအရေးပါတဲ့အရာတစ်ခုဖြစ်ရက်ဆောင်ရဟောကြားထားခဲ့တာဖြစ်တယ်သာသနာတော်ရဲ့ကျင့်စဉ်တီလာစသုံးမယ် အင်းမြတ်စွာဘုရားသခင်ကိုရောမြတ်ကတပည့်စကြတရားဟောတဲ့အချိန်တုန်းကမမရွင်ရွင်လှုပ်ဆောင်ခဲ့တဲ့လမ်းစဉ်နှစ်ခုရဲ့ကြားမှာမစ္စည်းမပฏิပဒါလို့ခေါ်တဲ့အလဲဘိုးကအမှားရွင်မရှိအလဲတိတိမတ်မတ်သွားတဲ့လမ်းကြောင်းကိုဖော်ထုတ်တဲ့အခါမှာလည်းပဲဒီတိလာဟာပါတာပဲ မဂ္ဂင်ရှင်ဘာမှာတီလာကိုသမ္မာဝါစာသမ္မာကမ္မန္တသမ္မာအာစီဝဆိုတဲ့နာမည်နဲ့ဖော်ပြတာဒါတီလာမဂ္ဂင်ဆိုတာဘုရားဘာသာဝင်တွေအားလုံးသိကြတယ်အဲ့တော့မဂ္ဂင်ရှင်ဘာမှာလည်းပဲတီလာမဂ္ဂင်ဆိုတာကိုဖော်ပြထားတာဒါတိမတ်တဲ့ဘ ਹੁ လမ်းကြောင်းဖြစ်တဲ့မစ္စည်းမပฏิပဒလမ်းလျှောက်မယ်ဆိုလို့ရှင်တီလာမပါမဖြစ်တဲ့အရာတစ်ခုဖြစ်တယ်ဒါကြောင့်ဘုဒ္ဓစ် practice လို့ခေါ်တယ်ဘုရားဘာသာရဲ့ကျင့်စဉ်တီလာအမှန်တမ်းအရေးပါတယ်လို့ဒီလိုပြောအောင်ဖြစ်တယ်နောက်တစ်ခုကြည့်အောင်မလားတီလာကဘာဖြစ်လို့ဒီလောက်အရေးပါနေရတယ်လဲ တိလဟာစိတ်တည်ငြိမ်မှုအတွက်ရလာအထောက်အကူဖြစ်တယ်အစဉ်စဉ်ကိုချင်းတိလကနေပြီးတော့အစဉ်စဉ်ဖြစ်ပေါ်စေတတ်တဲ့အကျိုးကျေးဇူးတွေကိုမြတ်စွာဘုရားကထွတ်ထွတ်တုတ်တန်ဒီမှာဟောထားတယ်ကိုချင်းတိလဟာဘာကြောင့်အရေးပါရသလဲတရားဓမ္မကျင့်သုံးတဲ့အခါတမာတိတို့ပညာတို့ဆိုတာအတွက်ဘာကြောင့်အရေးပါ တမာရိပညာတွေကိုဘယ်ပုံအကျိုးပြုလို့လဲလို့ဆိုတာကိုလေ့လာဆန်းစစ်ကြည့်မယ်ဆိုလို့ရှိရင်ကြည့်လေတိလဆိုတာဘာအတွက်လဲလို့မေးလို့ရှိရင်တိလံအဝိပ္ပတိတာရယဝိပ္ပတိတာရဆိုတာပြန်ပြီးတော့စဉ်းစားလိုက်တိုင်းစိတ်ထဲမှာကြည်ကွဲဝန်းနေရရင်ဖြစ်တာဝိပ္ပတိတာရ วิรูปันปฏิตรณังเวปฏิตาโรလို့ဆိုတဲ့အတိုင်းဖောက်ဖောက်ပြန်ပြန်ရှုံရှုံမဲမဲနဲ့ပြန်ပြီးတော့မလှမပတတိယစေတတ်တဲ့အမှုကိုဝေပฏิตาရလို့ခေါ်တယ်အဲ့ဒီဝေပฏิตาရကိုတဏှာဖြင့်ပြောမယ်ဆိုလို့ရှိရင်ကုတ်ကုတ်စာနောင်တပူပန်စေတတ်တဲ့အရာတစ်ခုဖြစ်တယ်နောင်တပူပန်စေတတ်တဲ့အရာတစ်ခုဟာစိတ်နှလုံးဘယ်တော့မှငြိမ်းချမ်းစေမှာမဟုတ်ဘူး အဲ့ဒီဝိပတိတာရကိုဖြောက်ဖို့ဝိပတိတာရလို့ဆိုတဲ့နှလုံးမသာမယာမဟုတ်လို့မြန်မာပြန်တယ်နှလုံးမသာယာဘူးလောကလူတွေပြောတယ်ယာတိဥဒ္ဓမသာယာဘူးဆိုလို့ရှင်ယာတိဥဒ္ဓမကောင်းတာကိုပြောတာယာတိဥဒ္ဓအချိန်နေမကောင်းဘူးဆိုရင်ဟေးယာတိဥဒ္ဓမသာယာဘူးဒီကနေ့အဲ့ဒါလိုပဲ လူတွေရဲ့စိတ်နှလုံးတင်စားပြီးတော့ပြောတယ်လူတွေရဲ့စိတ်မသားမယာဖြစ်နေတာနှလုံးမသားရတာလို့ခေါ်နှလုံးမသားရဘူးဆိုတာနောင်တပူပန်းနေတာတောကဖြစ်နေတာဝမ်းနေခြေကွဲဝရာတွေဖြစ်နေတာစိတ်ထဲမှာပူလောင်နေတယ်အဲ့ဒီနှလုံးမသားမယာမှုဆိုတာကို ဘသူကပယ်ဖြောက်ပေးနိုင်တယ်လို့ဆိုလို့ရှိရင်ဟောဒီကိုချင်းတိလာပယ်ဖြောက်ပေးနိုင်တယ်ဒါကြောင့်မို့တီလံအဝိပတိတာတာတီလာဆိုတာတဲ့စိတ်နှလုံးမသာမယာမှုတွေမဖြစ်အောင်စွမ်းဆောင်နိုင်တယ်တဲ့ဒါဖြင့်စိတ်နှလုံးမသာမယာမှုမဖြစ်မှုကဘာကိုစွမ်းဆောင်ပေးပြန်လို့ဆို
အဝိဒိတာရောပါမောဇ္ဇထာယအဲ့ဒီအဝိဒိတာရဆိုတဲ့စိတ်နှလုံးရှင်ချင်မှုကလူတွေရဲ့စိတ်ထဲမှာဝန္တာမှုဖြစ်ပေါ်စေတတ်တယ်ဒါလည်းအမှန်တမ်းအရေးကြီးတယ်ဝမ်းမြောက်တယ်ဝန္တာလူတွေကမြဲတမ်းဝမ်းမြောက်တာလို့ဝန္တာတာလို့ဖြစ်တာမဟုတ်ဘူးကိုယ့်ရဲ့အပြုတ်မှုကိုကျင့်တည်လာရှိပြီဆိုရင်ဝန္တာစေဟာစိတ်ထဲမှာကြည်နူးလာ အဲ့ဒီဝန္တာမှုဆိုတဲ့ပါမောဇ္ဇံဘာကိုဖြစ်ပေါ်စေပြန်လို့ဆိုပါမောဇ္ဇံပိတ္တထာယစိတ်ထဲမှာမြတ်တဲ့ဉာဏ်မှုဖြစ်ပေါ်စေမြတ်တဲ့ဉာဏ်တဲ့ဆိုတာစိတ်နှလုံးအပူပန်ကင်းပြီးတော့အီချံတဲ့သဘောကိုဆောင်းတယ်အဲ့တော့အဲ့ဒီမြတ်တဲ့မှုဆိုတဲ့ပိတိကတော့ဘာကိုစွမ်းဆောင်ပေးတော့ဆို ပိတိပတ္တတထာယကိုရောစေရောငြိမ်းချမ်းသွားစိတ်ထဲနှလုံးထဲမှာပိတိဖြစ်ပြီဆိုလို့ရှိရင်ခန္ဓာကိုယ်ထဲမှာလည်းပဲရုပ်ခန္ဓာကိုယ်ကြီးမှာလည်းပဲတောင့်တင့်တာအနေအားထိုင်ရခက်တာတွေမရှိဘူးငြိမ်းချမ်းသွားတယ်စိတ်ထဲမှာလည်းပူလောင်တာတွေတောကတွေမရှိဘူးငြိမ်းချမ်းသွားတယ်ကာယပတ္တိစိတ်ဓာတ်ပတ္တိလို့ဆိုတဲ့ ကိုယ်စိတ်ငြိမ်းချမ်းမှုတွေဖြစ်ပေါ်သွားစေနိုင်တယ်ဒီနေရာမှာကာယပတ္တိနဲ့စိတ္တပတ္တိဆိုတာအဘိဓမ္မာကျမ်းကအရကာယဆိုတာစေတသိက်တင်ကောက်စိတ္တပတ္တိမှာစိတ္တကြတော့စိတ်ကိုကောက်တယ်သို့သောအဘိဓမ္မာကျမ်းမှာအဘိဓမ္မာကျမ်းအဘိဓမ္မာထသင်္ကာကျမ်းကိုဖွင့်တဲ့ဒီကကျော်မှာ ရူပကာယတ္တပိဆိုတဲ့စကားလေးကိုထောက်လို့ရှိရင်ကာယရုပ်ခန္ဓာကိုယ်လည်းပဲယူလို့ရတယ်စိတ်ဆိုတဲ့ထဲမှာစေတသိက်တွေပါသွားလို့ဆိုလိုတာကစိတ်ငြိမ်းချမ်းလို့ရှိရင်ကိုယ်လည်းငြိမ်းချမ်းတယ်လို့ရုပ်နဲ့စိတ်ဆိုတာတွဲဖက်ပြီးတော့ဖြစ်နေတာလက်တွေ့ကြကြကြည့်မယ်ဆိုလို့ရှိရင် ကိုငြိမ်းချမ်းမှုစိတ်ငြိမ်းချမ်းမှုဆိုတာယုတ်ခန္ဓာကိုယ်ကြီးလည်းငြိမ်းချမ်းတယ်စိတ်လည်းငြိမ်းချမ်းတယ်အဲ့ဒီငြိမ်းချမ်းမှုဆိုတဲ့ပတ္တတိကိုဖော်ဆောင်ပေးတာတခါပတ္တတိကဘာကိုဖော်ဆောင်ပေးပြန်တော့ဆိုပတ္တတိဒုက္ခထာဒုက္ခဆိုတဲ့ကျင့်တတ်တဲ့ခံစားမှုလေးတစ်ခုဖော်ဆောင်ပေးပြန်စိတ်ထဲမှာကျင့်တတ်မှုတွေရှိလာပြီဆိုလို့ရှိရင် ทุกขังตมาฑัฏฐายะตมาธิเตยาကိုဖြစ်ပေါ်စေတယ်စိတ်လေးတည်ငြိမ်မှုဟာအမှန်တမ်းအရေးပါတယ်တမာဓိကိုဖြစ်စေတတ်တယ်ဒီလိုဆိုလို့အဲ့တော့တမာဓိလေးကဘာကိုစွမ်းဆောင်ပြန်တော့ဆိုတမာဓိယထာဘူတဉာဏထသနာယဟောတမာဓိရှိပြီဆိုလို့ရှိရင်တကယ်အဖြစ်မှန်အမှန်ကန်သဘာဝတရားတွေကို ညာနာတည်နိုင်တယ်ဒသနာမြင်နိုင်တယ်ဆိုတော့ညံစွမ်းအားတွေရလာနိုင်တယ်ဟောအဲ့လိုဆိုလို့ရှိရင်ယထာဘုဒ္ဓညာနာဒသနာအမှန်မြင်မှုအတွက်တီလာလောက်အရေးပါတယ်တီလာအစတယ်ဒါကြောင့်မို့မြတ်စွာဘုရားရဲ့တရားတော်တွေထဲမှာတီလာအရေးပါတယ်အစလို့ဒီလိုပြောတာကုသိုလ်တရားတွေရဲ့အစအခုပြောတဲ့ကုသိုလ်တွေရဲ့အစတီလာပေါ့ ဒါကြောင့်မို့ဒီသီလတရားဟာရှင်မဲဖြစ်ဖြစ်လူဝဲဖြစ်ဖြစ်ရှေးဥစ္စာစဉ်သုံးစောင့်တည်ကြရတဲ့အရာဖြစ်တယ်ကိုကျင့်သီလနဲ့ပြည့်စုံအောင်ကြိုးစားအထောက်ကြရတာဒါဖြင့်တလောက်အရေးပါတဲ့သီလဆိုဘာကိုခေါ်တာလဲဘာကြောင့်သီလလို့ခေါ်တာလဲဒါကိုသီလဆိုတာဘာကိုခေါ်တာလဲ ဒါကိုကြည့်ဖို့လိုတာပေါ့အဲ့တော့ဘာကြောင့်တီလခေါ်တယ်လဲဆိုတာလေးကိုတို့မဟုတ်ဘာကိုတီလခေါ်တယ်လဲဆိုတာလေးကစပြီးတော့လေ့လာကြည့်အောင်အဲတမဟာအပြင်ပြောမယ်ဆိုလို့ရှိရင်ကိုချင်းတရားကိုတီလခေါ်တာပေါ့လို့ဖြေကောင်းဖြေမိလိုက်တယ်တီလဆိုတာဘယ်အရာကိုခေါ်တာလဲလို့ဆိုလို့ရှိရင် ပဋိသင်္ဝိရမေပါဠိတော်မှာမေကွန်လေးမေးပြီးတော့ဖြေဆိုပေးထားတာရှိတယ်။ကိဉ္တိလံတိလဆိုတာဘာလဲ။စေတနာတိလံ
Magamu Agudurega Shangjin Mu Shangjin Bu don't appear that Sidanaleo Tilalo Kone. So Badu Banari Badaga Shaune, Ari Nadaraga Shaune, Kamedu Mesa Sara Shaune, Udawara Biduna Wasa Fruda Wasa Tamabla Baruga Shaune, so the Eri Shangmugu people say love. Don't appear it, see the Nadeau, Tilalo Kore. Dadaku. See the Nadilan. Kana Saudi Dora Teve, Banadi Bada, Wiramani, Adena Dana, Wiramani, Sureni Adema. Banadi Badama, Sangene, Sureni Ama, Pagu, Yak of the Lesley, see the Nadi. Sanjay Mubshipola, say Tema, don't add a cook, Peter. Eri Sirena Daya, Along the Jaredai, Sirena Hambekui, Kamamura Mesa. Kamchetta. Sanjay Musore, a move, Pugani, Chippos in Esri, D. Sirena Hapchipos. Dajamu, a chubshite, Kango Yisubi, Sirena Sore, John Diago, Kanlo Collite, ha. Kami, Padita Mirame Pali Doga, Tilasura, Sirenau, Kovare, Sirena Tila. Sirena Sureni, Amat, the Chas Sirenari, Ubiora Mobu, Dusaraika, Shangjene, Sirena. Eri Sirenau, Tilalo Kore. Magone, Logum Lohu, Shone, Suadu, Nava Tilasu, do that the Cheng at Shone. Tumiaosa, Maria Eugene at Shaune, Kamarune, Mama Yun Sasanyam at Shaune, Lim Jojim at Shaune, De Yet Tausa, we see what those are Jim at Shaune is. Eddie, Shaungu people see that the Sirena don't out Tilalo Kobare, Tadaku. Not a good about also, see the deacon, Tilan. Tilasura, Sirenaguda, Koramobu, Siradigule, Kodire. Siradisura, Satema, Chipola, the Bawa de Adaku. Konaga, Sirenasurale, Siradi Pebo. Dodo, Sirenasure, Siradika, Dwayne, Janet, Siradi Direga, a chu. Tilalu Kore, Davian Tilalu Kore, Siradi Diga. Janet Sirenaga Jun, Janet Siradi, Pari Lelison. Dama was at the Mangamana, Dama Azi Walu Kore. Mamma Gam Josu Jimma, Shangjin Mu, Mano de Gao, so Mu. Mamma Gam Bilu Chimma, Shangjin Mu, Mano, a logo, Bulo Mu. Mamma Gam, then Wijima, Shangjin Mu, Mangano, then Wijimshin, then Wimulus. Eri Shangjin Mu told you. And I go, we the deed of color. We the deed said that they don't move it. Eddie, we the deed will ever be lalo corabe. Missa wasaga shone, tamawasa. Missa gamanda shone, tamagamanda. Missa aziwaga shone, tama aziwa. Eddie, shonjin moose with it. We the deed said that they will ever be lalo ဖုန်းကြီးတို့တွေရဲ့တန်တမှာရှောင်းပြီးဆိုလို့ရှိရင်ဖြစ်နိုင်တဲ့အနေထားတစ်ခုဒါပြင်နောက်တစ်ခါသီလဆိုတာစေတသိက်ကသီလဆိုတာရှိသေးလားလို့ဆိုရှိသေးတယ်အလုံးသိတဲ့အတိုင်းမနောကံလို့ခေါ်တဲ့နေရာမှာကြည့်လိုက်မနောကံဆိုတာကုသိုလ်မနောကံပါလဲဆိုရင်အနာဘိသာအပြာပါဒ သမ္မာဒိဋ္ဌိအနာဘိသာဆိုတာအလောဘအပြာပါဒဆိုတာအရောဒသမ္မာဒိဋ္ဌိဆိုတာပညာအဲ့ဒီအလောဘအရောဒအမောဟဆိုတဲ့ပညာလို့ဆိုတဲ့ဒီတဘာဝတရား၃မျိုးကိုမနောကံလို့ခေါ်တာပဲအဲ့ဒီမနောကံဖြစ်တဲ့အနာဘိသာအပြာပါဒသမ္မာဒိဋ္ဌိတို့ကိုလည်းပဲဒီနေရာမှာသီလလို့ခေါ်ပါတယ် ဒါစေတသိက်ကသီလနဲ့ပတ်သက်ပြီးတော့ပြောတာ။နော်ဝိရတိစေတသိက်၃ပါးရဲ့
Anabeza sure alova, abhyabara sure arodha, namariti sure amoha, dhari uleve, dila lo kore. Manoganyama, ka yapsiti dhaja. Babilu dila lo kodale lo solution. Anabeza sure abeza ga shauna le. Abeza mapse out hindaina. Abhyabara sure abhyabara mapse out. Amadeti sura, mesa deti gani, sham. Tajamolo, disereti, tongu goleve. Sereti, we are disereti, tongu bien, disereti, tongu goleve. Tila lu, koya. Tari manaruso, petita mira me palido. Tangu roti lan. Sonsimu galeve, tila ve. Tamarasura, Pista, Sura. Maganari, Aguduri, Sitema, Mapsi, Paya, Sura. Logaluriga, Payde, Sura, Sura, Lando, Payde, Sura. Go in Chango, Payjare, Sojare, Enegago, Payjare, Soja, Papillo. Lambayde, Sale, Lanema, Mawinsi, Genayari, Wimala, Payta, Sura. Chansiyo paita sura le chaneo malujane yari vimala paita sura. Indaka paita sura le ko ineo abhyanduri vimala zejano paita sura. Tamara sura paita sura chintomo so paita chintomo tamara lo khore. E tila sura so paita tabawattam yuve so paita. Parine so paita rong lo. Bello subaitaro no milo shin. Tamara ngamyu ne shiyam apshet. Padimaukha tamara. Padimaukha tamara sura. Padimaukha sura adeve lega. Padi sura. Tengteng sosho do bogobo. Maukha. Ape dhukha ga lumyao si dhate. ตบาวะเตยอะไรเปล่าเอ๊ะมันธรรมจินัสเสียก่อนนี่มาริมังคะตําราตีลาสุรามยัสสวะยากะไม่เลวยาบุลุปัญญาถ่าได้วาริตะเลวยาไม่ลุปัญญาถ่าได้สาริตะสุรเตยตีลาမျိုးเลยไอ้ที่แม้ไม่เลวยาบุสุราฤดูไม่เลวเพ้นี่ลุสิถ้าสร้างๆได้ลุขอเอริสร้างๆถ่าได้ปกกูหมอกขะทุกข์ฤดูก็ล้มหยอดสิเด้ ตุ้ยอโจตัญญมุขะเรดิสกะลงเนี่ยเปล่าตาปาฏิหมอกขะสั่งทิ้งอยู่ล้มหยอดสิเดเตยอะไรเตยอ่ะแหละเวสุบไปหมู่ตะคู่เวดิสิกันอุปเรรีเนี่ยโกตัณณะมาโลภะไม่ผิดอ๋อโทสะไม่ผิดอ๋อโมหะไม่ผิดอ๋อสุบไปพี่แล้วปีละลูกฤาสรุษิงงาวะติละคนะกะเรซอดิตั้วจะเร ปานาติปาตะอะรินาทานะกามิตุเมสสารมุตตาวาระตุระเมริยะโลสุเรดิทุสไรติกะนี่ทุสไรติโหจ้องอยู่ပြီးတော့အာဟုတ္တရိမဖြစ်ရလေအောင်ဆုတ်ပိတ်ပေးတာအဲ့ဒီပါတိမောက်လို့ခေါ်တယ်ပါတိမောက်ခလို့ခေါ်တယ် စီကံစီမင်းနေဟာလည်းပဲစုပ်ပိတ်တတ်လို့သူတို့ကိုလည်းတီလာလို့ခေါ်တယ်ဒါကကျင့်သုံးလိုက်ရမှနဲ့စီမင်းစီကံနေပြောဆယ်ဒစ်စပလင်ပေါ့ဒစ်စပလင်နေကိုပြောတာလောကလူသားတွေဟာစီကံကစီကံမဲ့လို့ရှင်အောင်မြင်ခြင်းယဉ်ကျေးခြင်းမဖြစ်နိုင်စီကံရှိမှအရာရာဟာစီကံနဲ့ထိန်းသိမ်းထားကြ ဒါကြောင့်မို့လို့လိုင်းနိုင်ရမယ်စီကံတွေကိုလိုင်းနိုင်ခြင်းဟာလည်းပဲကိုကျင်းတီလာတစ်မျိုးပဲတီလာပဲလို့ဒီလိုခေါ်တာဟောနောက်တစ်ခုကဘာတော့ဆိုရင်တတိတံဝရတတိဆိုတာလေတတိဆိုတာဟာအမှတ်ထားနေတာဘာလို့ရမယ်ဆိုတဲ့အပေါ်မှာအမြဲတမ်းအမှတ်ရနေတာ စိတ်ကိုအာယုန်တစ်ပါးပေါ်မှာမသွားစီပဲနဲ့လှုပ်တဲ့လှုပ်ထိုက်တဲ့ကိစ္စပေါ်မှာအမှတ်ထားနေတယ်။သို့မဟုတ်
အခုတို့တရားတွေမဝင်ရအောင်ဖြစ်ပေါ်လာခဲ့ဒီပုံမှာမှတ်ထားနေတံဝရတတိတံဝရတတိတံဝရဆိုတာတခြားမဟုတ်ဘူးမျက်စိကမြင်တဲ့အာယုံပေါ်မှာတတိထားလိုက်တယ်မြင်တဲ့အာယုံကတတိမထားမိဘူးဆိုလို့ရှိရင်မြင်တဲ့အာယုံကနှစ်သက်ဆရာကောင်းရင်လောဘဖြစ်သွားတယ်နှစ်သက်ဆရာမကောင်းဘူးဆိုရင်ဒေါသဖြစ်သွားတယ် မဝေခွဲနိုင်ဘူးဆိုရင်မောဟဖြစ်သွားမြင်လိုက်တဲ့အချိန်လေးမှာတည်းပဲဘုန်းကြီးတို့တွေမှာလောဘဖြစ်လိုက်ဒေါသဖြစ်လိုက်မောဟဖြစ်လိုက်မြင်တာကိုအကြောင်းပြုပြီးတော့အကုသိုလ်တွေဟာပွားနေတာမပွားဘူးမထင်နဲ့မျက်စိကမြင်စရာတွေမြင်နေတယ်မြင်လိုက်တာနဲ့တပြိုင်နဲ့တတိလွတ်သွားပြီဆိုလိုက်တာနဲ့လောဘဝင်လာတယ်ဒေါသဝင်လာတယ် အဲ့ဒီတတိနဲ့စောင့်ထင်းထားမှသာမြင်လိုက်တဲ့အာယုံနဲ့ပတ်သက်ပြီးလောဘဒေါသမောဟမဖြစ်တာတဲ့တတိကွာသွားတာနဲ့တပြိုင်နဲ့အရှုပ်ရှုပ်ဝင်လာမှာပဲဒါကြောင့်မို့တတိဟာအဆုတ်အပိတ်တစ်ခုပဲဒါကြောင့်သူ့ကိုတီလာလို့ခေါ်တာဒီနေရာသူ့ကိုလည်းတီလာလို့ခေါ်တယ်အဲသူ့ကိုတီလာလို့ခေါ်တာကဘယ်နေရာမှာခေါ်တော့ဆိုအိန္ဒိယတံဝရတီလာဆိုတာတတိကိုခေါ်တာပဲ အိန္ဒြေယသံဝရတိလအိန္ဒြေကိုထိမ့်သိမ်းဆောက်ရှောက်ခြင်းဆိုတာမျက်စိကမြင်နှစ်သက်ဆရာအာယုံတွေ့ရင်လောဘမဖြစ်အောင်မနှစ်သက်ဆရာအာယုံဆိုရင်ဒေါသမဖြစ်အောင်မောဟမဖြစ်အောင်ထိမ့်သိမ်းဆောက်ရှောက်ဆုတ်ပိတ်ထားတဲ့သဘောစက္ခုန္တရေသောတိန္တရေ ဒီအိန္ဒြေတွေကိုဆွလို့တယ်မျက်စိနာနာလျာကိုယ်စိတ်လို့ဆိုတဲ့အိန္ဒြေ၆ပါးဓာရ၆ပောက်ကနေပြီးတော့တတိကနေပြီးတော့မဆောင်းလျှောက်ဘူးဆိုလို့ရှိရင်ဘုန်းကြီးတို့တွေနေ့စဉ်တဲ့အများအကုသိုလ်တွေဟာဖြစ်နေတာပဲစီးဝင်နေတာဒီအကုသိုလ်တရားတွေဟာစီးဝင်အဲ့ဒီစီးဝင်နေတာတွေကိုပိတ်ဆို့ပြဖို့လို့ မပိတ်နိုင်ဘူးဆိုလို့ရှိရင်ဒီစီဝင်နေတာတွေကဘယ်တော့မှမပြတ်ဘူးဒါမို့တတ္တသံဝရာယပฏิပစ္စတိဆိုအဲ့ဒီစီဝင်နေတာတွေကိုဆုတ်ပိတ်ဖို့ကြိုးစားရမယ်အဘိဇ္ဇာဒေါမနတအနှွားတဝေယုံအဘိဇ္ဇာဆိုတဲ့အာယုံပေါ်မှာရှေးရှုကြံတဲ့လောဘဒေါမနတလို့ဆိုရင်မရရင်မခြေမနှက်ဖြစ်တဲ့ ဝမ်းနဲ့ကြေကွဲတဲ့ဒေါမနတစတဲ့အကုသိုလ်တရားတွေဟာအနောတဝဆိုမပြတ်စည်းဝင်ဘုန်းကြီးတို့တွေကိုယ့်ကိုယ်အခြေအနေကိုပြန်ကြည့်မပြတ်စည်းဝင်ရစီကမြင်တဲ့အခါနားကကြားတဲ့အခါနှာခေါင်းကအနံ့ရတဲ့အခါလျာကအရသာတွေးတဲ့အခါခန္ဓာကိုယ်ကထိတဲ့အခါစိတ်ကကြံတွေးတဲ့အခါဒါတွေဟာတတိမထားဘူးဆိုရင် ပါဠိစီဝင်နေတယ်လဲဆိုရင်အဘိဇ္ဇာဒေါမနတဆိုတဲ့အကုသိုလ်တရားတွေစီဝင်နေတယ်အဲ့ဒီစီဝင်နေမှုတွေကိုပိတ်နိုင်ပိတ်မပိတ်နိုင်လို့ရှိရင်ဒါအကုသိုလ်တွေဟာကြီးကျယ်ပြီးတော့လာမှာပဲဒါကြောင့်မို့လို့အဲ့ဒါပိတ်ဆို့တာဖြစ်တော့ကြောင့်ဒါကိုတတိတံဝရလို့ခေါ်တယ်တတိနဲ့ပိတ်တယ်အဲ့ဒီတတိတံဝရကိုလည်းပဲမြတ်စွာဘုရားကဒီနေရာမှာ ဒီပဋိသမ္မိတာမဲ့မှာသီလလို့တလို့ခေါ်ထားတယ်ဒါမို့အိန္ဒြေယသံဝရသီလလို့သုံးတယ်ဟောနောက်တစ်ခုကဘာလို့ဆိုလို့ရှိရင်ညာနသံဝရတတိကရင်အရေးပါတာမဟုတ်ဘူးအတိညာကလည်းအရေးပါဒါမို့မဟာတတိပဋ္ဌာန်သုံးပါဆိုလို့ရှိရင်တတိတံပစင်ညဆိုတွဲဖက်ပြီးတော့ခေါ်ထား ညာဖြစ်ဖို့ရအတွက်တတိပပိုင်မဖြစ်ဘူးနာဟိတတိဝီရိဟိတာပညာနာမအဋ္ဌိတတိကင်းနဲ့အဋ္ဌိညာဆိုတာမရှိဘူးတတိရှိမှအဋ္ဌိညာဆိုတာဖြစ်နိုင်တယ်ယေသောဗျာကလည်းထွတ်ထွတ်သုတ်တန်နေမှာဟောထားတာချက်သားရဟန်းတို့တတိမကွာအဋ္ဌိပညာဖြင့်နေထိုင်ကြလို့ တတောဘိက္ခုတံပစာသောဝိဟရိယတတိရှိရှိနေရမယ်စင်ကျင်တုံတရားရှိရှိနေရမယ်
အဲ့ဒီဆင်ကျင်တုံတရားနဲ့ကင်းပြီးတော့လဲမဖြစ်နိုင်ဘူးဆင်ကျင်တုံတရားဟာလဲပဲဒီနေရာမှာညာနာတံဝရဖြစ်တည်အတွက်ကြောင့်သူ့ကိုလဲပဲတိလာလို့ပဲခေါ်တယ်ဟောတိလာဆိုတာဒီနေရာမှာညာနာတံဝရကိုလဲတိလာတဲ့ထက်ခေါ်တယ်ဒါတွေမှလားဆိုမကသေးဘူးခန္တီတံဝရခန္တီဆိုတာ အမှားလေတော့သီးခံတယ်လို့ပြန်ရတယ်သီးခံတယ်ဆိုတာဘာတော့လို့များသောအားဖြင့်သီးခံတယ်ဆိုတာတစုံတယောက်ကလာစောလာပြီးတော့စော်ကားလို့ရှိရင်ပြန်မပြောဘူးငုံခံနေတယ်အဲ့ဒါကိုသီးခံတယ်လို့ခေါ်ကြတယ်တကယ်တော့အဲ့ဒါသီးခံတာဟုတ်ကလားဩပြန်မပြောတိုင်းသီးခံတာဟုတ်ကလားဆိုတာစစ်ဆေးဖို့လိုအပ်တယ်ပေါ့ ဆိုပါစို့ပြန်တော့မပြောဘူးစိတ်ထဲကတော့မကြည်မနှက်တည်ဒေါသတွေဖြစ်နေလို့ရှင်ဘဲခန္တီဟုတ်မလားနှုတ်နဲ့မတုံ့ပြန်ဘူးလက်နဲ့မတုံ့ပြန်ဘူးသို့တော့စိတ်ထဲကတော့တုံ့ပြန်နေတာပဲနေနေအောင်နေနေအောင်ဆိုဘဲသီးခန္ဓာဟုတ်မလားနော်ဒါကြောင့်မို့လို့လူပြက်လူပြောင်တွေကပြောသလိုပဲခန္တီစမနိုင်လို့သီးခန္ဓာချင်း၎င်းဆို အဲ့တော့ခန္တီရဲ့အဓိပ္ပာယ်အစစ်ကဘာလဲလို့ဆိုရင်ခန္တီဆိုတဲ့စကားလုံးကခမှုတက်ကလားခမှုတဟနေတဲ့ဒါချမ်းနေမှာဒီလိုဆိုတယ်တဟနာဆိုတာစွမ်းရည်တက်တယ်ခန္ဓာရင်ရှိတာပြောခန္ဓာရင်ရှိတယ်ဆိုတာတစုံတယောက်ကကိုယ်ကိုလာစော်ကားတော့လဲ မူလအခြေအနေမပြတ်စိတ်ဝမ်းသာမှုဝမ်းသာမှုကကျင့်နှံ့မှုပျော်ရွှင်နေမှုဆိုတဲ့စိတ်အခြေအနေလေးကိုမပြတ်အောင်ထိန်းထားနိုင်တာခန္တီလို့ခေါ်တယ်မထိန်းနိုင်ဘူးဆိုရင်ခန္တီမဟုတ်ဘူးဥပမာမေးရေပြင်တဲ့ကိုခဲလေးချလိုက်တယ်ခဲလေးချလိုက်ရင်ရေတွေကလှုပ်သွားတယ်လှိုင်းတွေပေါ်လာတယ်ဒါလှုပ်ရှားမှုလို့ပဲခေါ်တယ် မိမိစိတ်ထဲမှာလဲလူတယောက်ကလာစော်ကားလို့ဆဲလိုက်စိတ်လေးဟာလှိုင်းခဲ့တဲ့တွေထားသွားပြီဆိုလို့ရှိရင်ဒါသီးခန္ဓာမဟုတ်ဘူးမတုံ့ပြန်တာဒါရှိတယ်သီးခန္ဓာမဟုတ်ဘူးစိတ်အနေနဲ့တုံ့ပြန်နေတယ်နှုတ်အနေနဲ့ဒါမတုံ့ပြန်တာခန္ဓာမဟုတ်ဘူးအဲ့တော့ခန္ဓာဆိုတာဓမ္မသင်္ကန်းဒီပါဠိတော်တို့ခန္ဓာရဲ့အဓိပ္ပာယ်ကိုရှင်းတဲ့နေရာမှာအတ္တမနတာတဲ့ စိတ်แท้ကจินตนเมจินตนนี่มาสว่าสุตะเงินเนี่ยอย่างสภาပြောนี่ပြောလို့ရှင်လို့ยีလို့ม้อလို့ဒီပြင်တယောက်ကလာပြီးတော့ဆဲတယ်အဲ့ဒီပျော်ရွှင်မူလပျော်နေတယ်ပျော်ရွှင်မှုကိုမပြတ်အောင်ထိန်းနိုင်လို့ရှင်ခန္တီပဲအဲ့ဒါလို့မဟုတ်ဘဲနဲ့နှစ်ယောက်ဒေါသထွက်ကြတယ်ဆိုရင်တော့ခန္တီမဟုတ်ဘူးလို့ပဲပြောအောင် ပြန်မပြောပေမဲ့ဒါခန္တီမဟုတ်ဘူးအဲ့ဒါကြောင့်ခန္တီဆိုတာမူလအခြေအနေမပြတ်အောင်ထိန်းထားနိုင်တဲ့စွမ်းရည်တတ္တိကိုခေါ်တာတနည်းအားဖြင့်ဆိုရင်အာဒေါသကိုခန္တီလို့ခေါ်တယ်အာဒေါသဆိုတာဒေါသရဲ့ဆန့်ကျင်မဲ့မေတ္တာမပြတ်ထားနိုင်တာကိုခန္တီနောက်တနည်းအားဖြင့်အာဒေါသပြတ်ထားတဲ့စိတ်အခြေအနေတွေကိုခန္တီလို့ခေါ်တယ် အဲ့ဒီခန္တီဆိုတဲ့တရားဟာလည်းပဲတံဝရစောင့်စည်းမှုရှိမှဖြစ်နိုင်တာဖြစ်သောကြောင့်သူ့ကိုလည်းပဲတီလာလို့ခေါ်ပြန်တယ်ပေါ့သူလည်းတီလာတယ်မှာပါတာပဲဟောနောက်တစ်ခုကဘာလဲလို့ဆိုလို့ရှင်ဝီရိယတံဝရကြိုးစားအားထုတ်မှုဆိုတာလည်းပဲစောင့်စည်းမှုတစ်မျိုးပဲဘာဖြစ်လို့လဲဆိုလို့ရှင် ဒီကျိုးစားအားထုတ်မှုကတာမန်ကျိုးစားအားထုတ်မှုမဟုတ်ဘူးလူတွေဆိုတာမျက်လုံးနှလုံးဖွင့်ပြီးတော့မြင်စရာအာယုံကိုမြင်လိုက်တယ်နားဆွင့်ပြီးကြားစရာအာယုံတွေကိုကြားတယ်နားထောင်တယ်ဆိုတဲ့နောက်မှာဘာတွေလုပ်လဲဆိုတွေးကြတယ်အခုတရားနာကျင်တော့တွေးကျင်တွေးနေမှာလေအိမ်ရောက်တဲ့အခါလဲတွေးတာပဲဘယ်ချိန်ပဲဖြစ်ဖြစ် ကိုတယောက်တည်းနေပြီဆိုရင်တွေးကြတယ်အဲ့ဒီအတွေးတွေထဲမှာလောဘနဲ့တွေးတဲ့အတွေးလားဒေါသနဲ့တွေးတဲ့အတွေးလား
သူများကိုညှင်းဆဲတပ်ဖြတ်လို့တဲ့အတွေးလားဟောဒီစိတ်ရဲ့အတွေးတွေကာမဂုဏ်အယုံခံစားလို့တဲ့လောဘနဲ့တွေးတဲ့အတွေးတွေကိုကာမဝိတ္တလို့ခေါ်တယ်အဲ့ဒီအတွေးလေးနဲ့ငြိမ့်နေတဲ့လူဟာဝိရိယနည်းသူလို့ပြောရတယ်သူများကိုမချေနှက်တဲ့ဒေါသနဲ့တွေးနေလို့ရှင်လေဝိရိယမရှိသူလို့ပဲခေါ်တယ် သူများကိုညှင်းဆဲလို့တဲ့စိတ်သဘောထားတွေနဲ့တွေးနေတဲ့အတွေးသမားကိုလည်းပဲဝိရိယခင်မဲ့သူလို့ပြောရအဲ့တော့အဲ့လိုအတွေးမျိုးတွေကိုယ်စိတ်ထဲမှာပေါ်လာလို့ရှင်တွန်းထုတ်ပြရမယ်အဲ့ဒီတွန်းထုတ်ဖို့ချိုးစားတာကိုဝိရိယမတွန်းထုတ်ဘူးဆိုလို့ရှင်ဝိရိယမရှိတဲ့ပုဂ္ဂိုလ်ပဲအတွေးတွေပေါ်မှာမျောပြီးတော့နေမယ်ဆိုလို့ရှင်ဒါဝိရိယခင်မဲ့အတွေးကို တွန်းထုတ်ပြဖို့ကြိုးစားရမယ်တဲ့အဲ့ဒါကိုဒီနေရာမှာဝိရိယတံဝရလို့ခေါ်တာတခြားအကုသိုလ်တွေစိတ်ထဲမှာပေါ်လာလို့ရှင်လဲတွန်းထုတ်ပြတာအေးဒါကြောင့်မို့လို့ဒီဝိရိယဟာလည်းပဲအကုသိုလ်တွေကိုတွန်းထုတ်ပြတယ်မကောင်းတဲ့အတွေးတွေကိုတွန်းထုတ်ပြတာဖြစ်တော့ကြောင့်သူ့ကိုတံဝရလို့ပဲခေါ်တယ်တံဝရလို့ခေါ်သည့်အတွက်ကြောင့်သူဟာလည်းပဲတီလာပဲ ဒါပဋိသင်္ဗိဒံမဲ့ပါဠိတော်မှာဒီတိုင်းပဲတီလဆိုတာဘာလဲဆိုတဲ့မေးခွန်းရဲ့အဖြေကိုဒီလိုရှင်းလင်းဖော်ပြထားတာပေါ့။ကောင်းပြီတို့တွေခေါင်းကြီးတို့တွေတီလဆိုတာသိကြရတယ်။တီလအကြောင်းကိုသိပြီ။ဒါဖြင့်ဘာဖြစ်လို့တီလလို့ခေါ်သလဲ။ဘာကြောင့်တီလလို့ခေါ်သလဲဆိုတဲ့တီလဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကဘာလဲလို့ဆိုတာအဓိပ္ပာယ်နှစ်ခုမှတ်ရအောင်။ တိလဆိုတာနမတ္တိကတမာဌာနဓာောက်ချိုက်တဲ့တမာဌာနဓာတွေနဲ့တမာဌာနမဟုတ်ဘူးဓာောက်ချိုက်တဲ့တမာဌာနတမာဌာနဆိုတာသံအာဌာနကောင်းစွာထားခြင်းကိုယ်အမူအရာနှုတ်အမူအရာကိုယဉ်ကျေးလိမ်မှာကောင်းမွန်စွာထားခြင်းနော်လောကလူတွေမှာ အပြောဆိုရိုင်းနာရှိတယ်အပြုအမူရိုင်းနာရှိတယ်အဲ့ဒီရိုင်းဆိုင်နဲ့အကုသိုလ်အခြေခံပြီးတော့ဖြစ်ပေါ်လာတဲ့ရိုင်းဆိုင်နဲ့အမူအရာကာယကံအမူအရာဝစီကံအမူအရာတွေကိုကောင်းစွာထားခြင်းကိုတီလာလို့ခေါ်တာပဲဟောအဲ့ဒီအမူအရာတွေမရှိဘူးဆိုပါစို့သူများတဲ့တတ်တယ်ဆိုတာဒါရိုင်းဆိုင်နဲ့အမူအရာကြီးနဲ့လုပ်တာပဲပေါ့သူများဥစ္စာခိုးတယ်ဆိုတာလည်းရိုင်းဆိုင်နဲ့အမူအရာနဲ့ပဲ သူတော်ဘာသာမြတ်အပြစ်မှားတယ်ဆိုတာလေရိုင်းဆိုင်တဲ့အမူအရာတစ်ခုပဲအဲ့ဒါလို့ကိုချင်းတီလာပြပြတဲ့အမူအရာတွေကိုမဖြစ်အောင်ကိုကိုလိမ္မာယဉ်ကျေးတဲ့ပုဂ္ဂိုလ်တွေရဲ့အမူအရာတိုင်းထားတာတမာဒါနတီလဆိုတာကောင်းစွာထားခြင်းလို့ကိုအမူအရာနှုတ်အမူအရာတို့ဖယုဖယဲမဖြစ်စေပဲကောင်းစွာထားခြင်းလို့ဒီလိုအဓိပ္ပာယ်တစ်ခုရတယ်နော် กายกังวสิกังนี่ကိုအကျင့်တီလာပေါ်မှာမောရလတီပေါ့เนาะမောရလတီနေနဲ့ကိုချင်းတရားအနေနဲ့ကိုမှုနှုတ်မှုတွေကိုယဉ်ကျေးတိမ်မွေးစွာထားနိုင်လို့ရှင်ဒါတီလာလို့ခေါ်ဒါကြောင့်ထာတတ်တော်ကြောင့်တီလာနောက်တစ်ခုကတော့ဘာတော့ဆိုရင်ဥပဒါရဏဆောင်ထားခြင်းဟောဒီတီလာဟာ ဖြစ်ပေါ်လာတဲ့ကုသိုလ်တရားတွေကိုယိုကျပျက်စီးမသွားအောင်ဆန်းဆောင်ထားနိုင်တဲ့စွန့်တတ္တိရှိတယ်။ကိုချင်းတီလာမရှိတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာကုသိုလ်တရားတွေမတည်နိုင်ဘူးတဲ့။တော့ကမှာစကားပြောကြတာချင်းသေးစီဟာတိမ်ကြီးရွှေခွက်ထဲမှာသာတည်တယ်လို့ပြောတာလို့ပဲ။ကုသိုလ်တရားတွေဟာတီလဆိုတဲ့ ကိုယ်ချင်းတရားပြည့်စုံမှာကိုယ်ချင်းတရားရှိမှာကိုယ်ချင်းတရားပေါ်မှီပြီးတော့မှာတီလာဆိုတာတည်နိုင်တယ်ဆိုတော့ဟိုကုသိုလ်တရားတွေဟာတည်နိုင်တယ်လို့ပြောအဲ့တော့ခေါဏကပြောခဲ့တဲ့ဟာကိုပြန်ကြည့်တီလာမရှိဘူးဆိုလို့ရှိရင်ပါမောစာတို့ပီတိတို့ပတ္တတိတို့ဒုက္ခတို့တမာတိတို့ယထာဘူဒညာနာသန္တနာဆိုတဲ့ဒီကုသိုလ်တွေရှိနိုင်မှာမလားမရှိနိုင်ဘူးမတည်နိုင်ဘူး တိလရှိလို့သာတမာတိတို့ယထာဘူဒညာနာသန္တနာတို့ဆိုတာတိလာနိုင်တာဒါကြောင့်မို့
kudu diari ye, di siya, kudu diari di on swan song tanai no jong, di la, oh, di la ye, dibe, namu ma. Kaya kamazi gani go kongswa taje halebe, tata do jong, di la. Kaya kamazi gani go kongswa tata do jong, kuchin diane, ni kongswa tata do jong, di la. Kudu diari go swan song tanai no jong. ဆောင်းထားနိုင်သောကြောင့်တိလာဒါဘာကြောင့်တိလာလို့ခေါ်တယ်လဲဆိုတာဒီတစ်ခုတိလာရှိမှကုသိုလ်တရားတွေဟာယတ္တိနိုင်တယ်တဲ့ဒါတိလာဆိုတဲ့အဓိပ္ပာယ်ကဒါပဲကာယကံမုတ်ဝစီကံမှုတွေကိုယဉ်ကျေးတိမ်မွေ့စွာကောင်းစွာကုချင်းတရားနဲ့အညီထားနိုင်ခြင်းကုသိုလ်တရားတွေကိုဆွမ်းဆောင်ထားနိုင်ခြင်း ဆောင်းဆောင်ထားနိုင်တော့ကြောင့်တီလာလို့ဒီလိုအဓိပ္ပာယ်ကိုမှတ်တယ်။ဒါကြောင့်မို့လို့တီလာနဲ့ပတ်သက်ပြီးတော့ရှုထောင့်၄မျိုးကနေပြီးတော့လေးလာ၃သက်ချီကိုလိုအပ်တယ်။တီလာရဲ့အမှတ်သားလက္ခဏာကဘာလဲ။သူ့ရဲ့ဆောင်ရွက်တဲ့ကိစ္စကဘာလဲ။သူ့ရဲ့အသွင်သဏ္ဍာန်ကဘာလဲ။သူဟာဘာကြောင့်တီလာဆိုတာဖြစ်ပေါ်လာရတယ်လဲလို့ဆိုရတယ်။ ရှုထောင့်၄ခုကနေပြီးတော့တီလာကိုလေ့လာတဲ့နေ့စနစ်။ကောင်းပြီ။အရာတစ်ခုကိုလေ့လာတယ်ဆိုလို့ရှိရင်အမှတ်သားနဲ့ကြည့်ပြီးတော့ပြောကြ။နော်အမှတ်သားနဲ့ကြည့်ပြီးတော့လူတောင်မှပဲအမှတ်သားနဲ့ကြည့်ပြီးပြောတာလေ။ပိန်တယ်၊ဝတယ်၊ရက်ထွားတယ်၊ရက်ပုတယ်၊အသားမဲတယ်၊အသားဖြူတယ်။ဒါအမှတ်သားတွေပဲ။ လူမှလည်းပဲအမှတ်သားနဲ့ပြောကြ။အဲ့ဒါကြောင့်မို့လို့တီလာမှလည်းပဲအမှတ်သားနဲ့ပြောမယ်ဆိုလို့ရှင်။ဘာလဲသူ့ရဲ့အမှတ်သားကဘာလဲလို့ဆိုရင်ခုနကပြောခဲ့တဲ့ကာယကံဝစီကံတို့ကိုကောင်းစွာထားခြင်းဟာသူ့ရဲ့အမှတ်သားတစ်ခုပဲ။ကုသိုလ်တရားတွေယူကြပျက်စီးမသွားအောင်ဆွမ်းဆောင်ထားနိုင်ခြင်းဟာလည်းသူ့ရဲ့အမှတ်သားတစ်ခုပဲတဲ့။ဒါဖြင့်သူ့ရဲ့ဆောင်ရွက်မှုကဘာလဲလို့ဆိုရင် ကိုချင်းတရားပြပြမှုလို့ဆိုတဲ့မကောင်းတဲ့အကုသိုလ်တွေကျွလွန်ပြမားနေတဲ့ဒုစရိုက်လုပ်ငန်းတွေကိုဖယ်ရှားပြစ်နိုင်တယ်။ဒုစရိုက်တွေကိုဖြစ်ပေါ်စေတတ်တဲ့အကုသိုလ်တရားတွေဒုတ်တိလယလို့ခေါ်။တိလမရှိခြင်းရဲ့အကြောင်းဖြစ်ပေါ်စေတတ်တဲ့အကုသိုလ်တရားတွေကိုဖျက်ဆီးပြစ်နိုင်တယ်ဖယ်ရှားပြစ်နိုင်တယ်တဲ့လို့ဆိုတယ်။ဒါသူ့ရဲ့ဆွမ်းဆောင်မှုပဲ။ဟောနောက်တစ်ခုကတိလဆ
ဘာဖြစ်မှာမရှိဘူးလောကပြည့်လည်းမရှိဘူးတန်တရာပြည့်လည်းမရှိဘူးဟောအဖြစ်ခင်းတဲ့အနေထားသူ့ရဲ့ဆွမ်းဆောင်မှုတစ်ခုပဲနောက်တစ်ခုကဘာလို့ဆိုရင်တီလရဲ့ဒီရုပ်ပုံတရံပေါ်ထင်းလာတဲ့ပုံတရံကဘာလဲလို့ဆိုရင်တောဆေယတီလရှိတဲ့ပုဂ္ဂိုလ်စင်ကြယ်တယ်ဖြူစင်တယ်လူတွေကပြောကြတယ်လေဒီလူကစိတ်ထားဖြူစင်တယ်ဒီလူကအနေထိုင်ကောင်းတယ် တော်တော်စင်စင်ကြယ်ကြယ်နေတယ်နဲ့ပြောကြတယ်အဲ့ဒီစင်ကြယ်မှုဟာတိလရဲ့ပုံပန်းတရံတစ်ခုပဲပေါ့ဟောနောက်ဆုံးဒီတိလဟာဘာကြောင့်ဖြစ်ရတယ်လဲလို့ဆိုလို့ရှိရင်ဟိရိတဲ့ဥတ္တပါကြောင့်ဖြစ်တာတဲ့ဟိရိဥတ္တပါဟာတိလရဲ့အနိကဆုံးသောအကြောင်းတရားတစ်ခုပဲအဆက်နဲ့အကြောင်းဘာကိုရှက်တာလဲဘာကိုကြောက်တာလဲဆိုအကုသိုလ်ကိုရှက်တယ် ဒုစရိုက်ကိုရှက်တယ်အကုသိုလ်ကိုကြောက်တယ်ဒုစရိုက်ကိုကြောက်တယ်အဲ့ဒီအရှက်တရားနဲ့အကြောက်တရားရှိတဲ့ပုဂ္ဂိုလ်အရှက်တရားအကြောက်တရားကိုအကြောင်းပြုပြီးတော့တီလာဆိုတာပြည့်စုံပါတယ်အကယ်၍အရှက်တရားမရှိဘူးအကြောက်တရားမရှိဘူးဆိုရင်တီလာဆိုတာပြည့်စုံမှုမရှိဘူးတဲ့ဒါကြောင့်တီလာရဲ့အနိကဆုံးသောအကြောင်းတရားဟာဟိရိနဲ့ဥတ္တပ္ပဒီလိုပြောတာဒါဟုတ် ဟိရိဝတ္တပ္ပရှိပြီဆိုလို့ရှင်တီလဟာဖြစ်ပေါ်လာတယ်ဒီရှိလာတယ်ဟိရိဝတ္တပ္ပမရှိဘူးဆိုရင်တီလဆိုတာမဖြစ်လာဘူးဒါကိုချင်းတီလနဲ့ပတ်သက်ပြီးတော့ဒီလိုဟောတာဒါဖြင့်တီလဗဏ္ဍမျိုးလဲလို့ဆိုရင်တီလအမျိုးအစားတွေဝိသုဒ္ဓိမတ်မှာပြထားတာတော့အများကြီးပဲအခြေခံကြတာလေးတွေပြောရမယ်ဆိုလို့ရှင်တီလကိုပထမနှစ်မျိုးမှတ်တင်တယ်ပေါ့ Sarita Tila, Warita Tila.
Sarita ne warita. Sarita sura, chenya me. Warita, warita sura, tamye thare ya. Suluranga, loka ma badu go bepshepshe, miba sumyuriga, koye tatamiri, tapiri, somare ka babioro, tamalone, talo, tilupiora veli. Malone suraye, lo suraye, nakumane ula. Eri nakuni de teme. Malone lupiore ha, warita. Lo lupiora, sarita. Pekesa, ma vejibi, nakushi de mendamalone, walo. Diluma bione, holupio. Diluma duine, holutri. A genio avino. Maloya ulu. Tamatara ha. Tamatara dai, malupene lusi, warita tila. Loga me lusurago. Lode. ဖြစ်ခြင်းနဲ့ဆိုရင်စရိတ္တတိလာ။အော်ဒီလိုဆိုလိုတာ။အဲ့တော့လောကလူတွေကျင့်သုံးစရာဝရိတ္တနဲ့တိလာ။၅ပါးတိလာဆိုရင်မလောက်ရနဲ့လို့ပြောထားတာ။ဒါမလောက်နဲ့လို့ဆိုတာပြောထားပြီမယ်လို့လို့ဆိုတာပါသေးတယ်နောက်က။လို့ဆိုတာပါလေ။ပါဏာတိပါဒမလောက်ဘူးလို့ဆိုပြီးတော့လောက်ရမယ်ဆိုတာပါလေ။တတ္တဝါတွေပေါ်မှာအကျင့်နာထားရမယ်ဒါလောက်။ သူများတဲ့ကိုမတတ်နဲ့ဒါမလုံးအောင်အေးအကျင့်အားထားမေတ္တာပွားဒါလုံးအောင်သူများဥစ္စာမခိုးနဲ့ဒါမလုံးအောင်ပြောစင်စင်ကြဲကြဲနေလုံးအောင်ဒါမေတ္တာမိစ္ဆာစာရမပြတ်မှားနဲ့မောက်မောက်မှားမှားမလုံးနဲ့ဟောဒါမလုံးနဲ့လို့ပြောလုံးအောင်ကဖြူဖြူစင်စင်ချင်းသုံးပြီးတော့နေဘုဒ္ဓဝါဒလိမ်မပြောနဲ့မန္တာကိုပြောဟောမလုံးနဲ့လုံး သူရမေရေကမွေးစီရတဲ့အရစသည်ကိုမတောင်းနဲ့ရှောင်းဒါမလောက်ရဘူးလို့ပြောတယ်လောက်ရမှာအပြစ်ကင်းတဲ့အရာကတောက်တုံးတဲ့တယ်ဒါလောက်ရဟောဒီတို့ကမလောက်ရမှာနဲ့လောက်ရမှာအမြဲတမ်းရှိတယ်ပေါ့အဲ့တော့စာရိတ္တနဲ့ဝါရိတ္တဆိုတာနံပါတ်၁အနေနဲ့မှတ်သားထားဖို့ပေါ့တီလာနှစ်မျိုးနောက်နှစ်မျိုးမှတ်သားတဲ့နာကတော့ဘာလဲလို့ဆိုရင်အာဘိတမစာရိက တိလာနဲ့အာဓိပြမစရိယကတိလာလို့ခေါ်တယ်။အာဓိပြမစရိယကတိလာဆိုတာဒီသာသနာကျင့်စဉ်မှာအရေးပါတဲ့ကိုကျင့်တိလာတစ်ခု။အရေးပါတဲ့ကိုကျင့်တိလာတစ်ခုဆိုတာမက္ခပြမစရိယလို့ဆိုတယ်။ อาธิปมัสสริยะอสสงตาธนาတော့မှာအရေးပါတဲ့အာဓိပမัสစရိယကတိလာဆိုတာတခြားပြောတာမဟုတ်ဘူးလေအာဇီဝဓမ္မကတိလာကိုပြောအာဇီဝဓမ္မကတိလာလို့ဆိုအာဇီဝလင်ရှစ်ခုမြောက်ရှိတဲ့တိလာဟောအဲဒီဟိုကျောင်းမှာနေတော့ကတချို့ဒီဟိုကတရားဓမ္မတွေကအာဇီဝဓမ္မကတိလာကိုစောက်ထိကြ อาสีวัฒนกะตีลาကိုစောက်ထိကြ။၅ပါးတီလာတဲ့သူကပို့တယ်လေရှစ်ခု။ဒါပေမဲ့ညစာစားလို့ရတယ်သူ။ရှစ်ပါးတီလာစောက်တည်ပြီးတော့ညစာစားလို့ရနေတယ်ပေါ့။အဲလူတွေကြိုက်ကြလိမ့်မယ်နဲ့ဒီပါလေဒီတီလာ။အာစီဝဓမ္မကတီလာဆိုတာဘာလဲလို့ဆိုရင်ဘာဏတိပါဒဝေရမဏိအာဒိနာဒါနာဝေရမဏိကာမေတုမိစ္ဆာစာရာဝေရမဏိတိဟ သုံးခုဘုဒ္ဓဝါဒဝေရမဏိပိတုနာယဝါစာယဝေရမဏိဖုဒ္ဒာယဝါစာယဝေရမဏိသမ္ပပလာပါဝေရမဏိပြီးတဲ့အခါကျတော့မိစ္ဆာအာဇီဝဝေရမဏိလို့ဆိုတော့အဲ့ဒီဘာဏာတိဘာဒဝေရမဏိသိက္ခာပရံသမာဓိယာမိကနေစပြီးတော့ဆိုတယ်ဝစီတုစရိုက်၄ပါးကရှောင်ကျင်တယ်နောက်ဆုံးကျတော့မိစ္ဆာအာဇီဝဝေရမဏိသိက္ခာပရံသမာဓိယာမိလို့ อาสีวัฒนกะตีลาလို့မြန်မာပြည်မှာတော့တိတ်ပြီးတော့ခေတ်မစားဘူးတီဟိုမှာတော့အဲ့ဒီอาสีวัฒนกะตีลาကိုစောက်တည်အဲ့ဒါအာရိပြမစရိကတီလာဘာဖြစ်လို့ရောဆိုတော့မဂ်ကိရှစ်ပါအကျင့်နဲ့သွားဟာတယ်တမဝါစာတမကမ္မဒတမအာสีวัฒน์ဟုတ်ကဲ့အဲ့ဒါနဲ့သွားပြီးတော့နေဆက်မြန်မာနိုင်ငံမင်းတို့မင်းကြီးလက်ထက်တော့က ရောမင်းကြီးဥဖိုးလိုက်ရင်ဆိုတာရှိတယ်။
Eri Yomuji Ufo Langa. Tu yere chan, wimodi radalo temare. Eri chanema. Aziwa tamaka tilaha. Nakishabane pobido, silio ninyolo. Aziwa gatamaka, shepati lao, saudi den e. Pokaune, Navadi lare, Pokaune. Tilo yir. Hello yir. Manalega, Sara Yirwaga, Babioroso. To be your Magishaban and Yira, hold the law, hold the law, hold the law, hold it. Divelo do a bachai dozer or do a pi a yakali a chida. Eight him. Navadi la Saudi de Kajaro, Tura Miria, Missa Pamara Tana, Salia Parali. As you are to make a deal, Saudi de Kajaro, Tura Miria, Lima Baro, Yakali, a touching leader. Ero Sierra, you are yither. Home Mabo, may a pi yakali, a touching leader, so Navadi lad, as you got to make a deal, book only lose him a ball. Dilus Tabuli. Ero de Gero Daga Kaya Dusrai Toma, Wazidusrai Leva, Misa Aziwaga, Shangjena Dariga Maloyan, Mashawin, Pipsin in Mabes, Saudi the Pisi, Masaudi the Pisi, Mava di Lazarale, Saudi Tadi Pisi, Masaudi the Pisi, Julian Pisi, Yadi, Daria Miha Kayan Puma Bentley, Dusrai Sorale, Loyan Pisi. Loyan, yes, yes. Who ship Badi Lajaro, Alamobu? Do it be in Beatles, how did I see it? The Chuaga, Loyo, the La Chu Dualo, Dusrai Mahota, she did it, eh? Uma Bamba Nero, the Nakale Nero, Dusrai Mahota, oh. Shabadi Las Hori Taino, the La Jura, Toto. Shabadi Las Hori Tavio, Bamba Nan, Nana Lane Solution, the La Jura, where she did, Dusrai Mahoku, Dilu Shira. Eh, Dajamo, Navadi Laro, Chulo Lumiabu. And a hotel bar, a detail bar, and Diluma Bio de Mupo, Dusraiha, Dusrai Pepo. The Chua, the Tura Miriaha, Dusrai Temabalo, Tau Gone, do you Sara Lua City? Go Tau Chen Tau Bo, Tau Gone, everybody, maybe on Ebo. No? Tu Dredo, Gonian Goma Bo. Ero, the Kadi Anjaro, who how much tema balo, diharema balo, so bido, senior baby or lota of Macau Bo. The Malodene, Losura, Dinia for Biavi, Mahonia for Biajima for Biamali, Dunia net to for Biara. Navadi Lare was in Dura Media Bare, Dusarai Tejara Dura Media, Mabau, Dusarai Mepsilu, Mabara Mahobu. Do shoot on any to Hot Hara, yes of ya. And on Malogona, Malogona, Belly, Malogona, Malogona, Tilo Solura, oh. I will Malogona, Rondo Solution. Chile, the two are ten, eh? The Muya Sewazura, Kabama, Evadama, and the Abuni, the Yadaku Belly. The Ham Yalekan, Muya Sewazura. Amyama, and he been it, Yadakusra, Alawan Lekantar, Yave. Every time, now Soma, Paduma, and he may be go jailu, go down there, so the Pukuha, the a year when Lalu, do ye, Tadavori, Chamolu, do ye, oh now, the PVP Sila. At Wiri. The Yamudama, a Yedi Vari, Tausara, Myala Lucian, Yoga Yares was teacher. Yoga Yalare, Yoga Yare, John Don Only Pilare, a Dweedy Mamusurari, Daria Pilarabe. Era Yamulu, a Josie Wahu, Chasidit, a Yapsilu, Yas of Yaga Tahu Hora. E Dayamulu, a Kulu. Adipya Masari Gatila, Abita Masari Gatila. Adipya Masari Gatila, Sura, Kubiore, Asi Watamakatila, Piora. Abita Masari Gatila, Sura, Chaneti Lari, Alungu, Kore, Tilu, Tilane, Padebiro, Mataja, Machete.
အဲ့တော့အများသီလတွေလည်းပဲရှိသေးတယ်သီလကြီး၄မျိုးပါရိဘောခသံဝရသီလဣန္ဒြိယသံဝရသီလပစ္ဆယသံတဏိတိအာဇီဝပါရိသုဒ္ဓိသီလပစ္ဆယသံတဏိတိသီလလို့ပါရိမောမလာတဲ့ရဟန္တာငါးတွေလိုက်နိုင်ရမယ့်သီလမျိုးသို့မဟုတ်၅ပါးသီလမလာတဲ့လူတွေမလိုက်မဖြစ်တဲ့သီလမျိုးဣန္ဒြေကိုထိန်းသိမ်းစောင့်ရှောက်ရတဲ့ဣန္ဒြိယသံဝရသီလမျိုးအသက်မွေးမှု မာရွေးနဲ့အသက်မွေးမှုကရှောင်ကျဉ်ထိန်းသိမ်းရတဲ့အာဇီဝပါရိသုဒ္ဓိသီလမျိုးစားစရာဝတ်စရာနေစရာမကြမ်းပါလို့ဆေးဝါးအသုံးပြုတဲ့ပစ္စည်းလေးပါလူလဲပစ္စည်းလေးပါပဲဖုန်ကြီးလဲပစ္စည်းလေးပါပဲလေပစ္စည်းဆိုတာအသက်ရှည်တည်တတ်မှုအတွက်အထောက်အကူကိုပြောတာစားစရာရယ်ဝတ်စရာရယ်နေစရာရယ်နော်မကြမ်းမမာရင်ဆေးဝါးရယ်ဒါပဲအဲ့ဒီ၄ခုကိုအသုံးပြုတဲ့အခါမှာမှန်မှန်ကန်ကန်ဆင်ခြင်ပြီးတော့အသုံးပြုတာပစ္ဆယတဏိတိတာသီလလို့ခေါ်တယ်အဲ့ဒီသီလကြီး၄မျိုးဟာရဟန္တာငါးတွေအတွက်မှာတော့အမတန်မှအရေးကြီးတဲ့သီလကြီး၄မျိုးလို့ဒီလိုခေါ်ကြအဲ့တော့ဒီသီလတွေဟာဒီဝိသုဒ္ဓိပတ်မှာကြည့်မယ်ဆိုရင်အမျိုးမျိုးခွဲပြထားတာရှိတယ်ပေါ့ ဆက်လက်လေ့လာကြတဲ့ပုံကိုယ်တွေဟာဝိသုဒ္ဓိမဂ်ကိုဖတ်ပြီးတော့လေ့လာလို့ရတယ်။သို့တော့အခြေခံအားဖြင့်ဒါကအရေးကြီးတဲ့ဟာကိုပြောလိုက်တာ။ဟောနောက်တိလဆိုတဲ့နေရာမှာတိလရဲ့အကျိုးကျေးဇူးကဘာလဲ။တိလရဲ့အကျိုးကျေးဇူးဆိုတာတိလရှိမှခုနကတမာတိတို့ယထာဘူတဉာဏဒသနာတို့ဆိုတာဖြစ်လာ။တိလမရှိဘူးဆိုလို့ရှင်တမာတိနဲ့ယထာဘူတဉာဏဒသနာဆိုတဲ့အဆင့်နေမရောက်နိုင်ဘူး။ မယောင်းနိုင်ဘူးဆိုလို့ရှင်ဒီတရားတို့တရားမြတ်မရနိုင်ဘူးဝိပဿနာဉာဏ်မဖြစ်နိုင်ဘူးဝိပဿနာဉာဏ်မဖြစ်လို့ရှင်မဉ္ဇဏ်မဖြစ်ဘူးမဉ္ဇဏ်ဖြစ်ရင်ဖွဉ္ဇဏ်မဖြစ်ဘူးမဉ္ဇဏ်ဖွဉ္ဇဏ်မှမဖြစ်ရင်နိဗ္ဗာန်မရောက်ဘူးလို့ဒီလိုပြောလို့ရတယ်။တိလအခြေခံမှဒါတွေဖြစ်လာတာဖြစ်တော့ကြောင့်မဉ္ဇဏ်ဖွဉ္ဇဏ်ဆိုတာတိလရဲ့အကျိုးတရားတွေပဲလို့တစ
ตีละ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 
ကုတ်အားထုတ်တော်မူနိုင်ကြပါစေကုန်သတည်း